Cookie One Click ပြန်လည်ပြီးကြိုဆိုပါတယ်ကျွန်တော် Cookie Application ရဲ့ Cookie One Click Season ကနေပြည့်တဲ့အားလုံးကိုပြန်လည်ကြိုဆိုပါတယ်ခင်ဗျကျွန်တော် Cookie One Click မှာဆိုလို့ရှိရင်တော့ Cookie Application နဲ့ပတ်သက်တဲ့ Update တွေပြီးလို့ရှိရင်ကျွန်တော် Information တွေ Alignment တစ်ပတ်တွင်းမှာတင်ဆက်သွားမယ့်ရုပ်ရှင်စကားကောင်းတွေအကြောင်းတွေကိုကျွန်တော်အမြဲတမ်းပြည့်ပြည့်စုံစုံတင်ဆက်ပေးနေဖြစ်ပါတယ်ခင်ဗျာဒီဘက်မှာဆိုလို့ရှိရင်ねပြည့်တဲ့အားလုံးသဘောကျနေတဲ့အကြောင်းတွေကိုကျွန်တော်ထပ်မံပြီးရောပြင်ဆင်ထားပါတယ်အဲဆိုလို့ရှိရင်တော့ကျွန်တော် Cookie ကနေပြီးတော့ပထမဦးဆုံးတင်ဆက်ခဲ့တဲ့ရုပ်တံဇလန်တွေဖြစ်တဲ့နေရှိတဲ့ကဘာ I can see you ဆိုတဲ့ရုပ်တံဇလန်တွေရာဆိုလို့ရှိရင်တော့လာမယ့်တစ်ပတ်မှာကျွန်တော်အပိုင်း30နဲ့17ကဆိုလို့ရှိရင်ထပ်မံပြီးတော့တင်ဆက်သွားတော့မှာဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ပြည့်တဲ့အားလုံးကအပိုင်း73ပိုင်းပါဝင်တဲ့ဒီရုပ်တံဇလန်ထဲမှာဆိုလို့ရှိရင်တော့အပိုင်း30နဲ့71မှာနောက်ထပ်ထူးခြားမှုတွေဘာတွေဖြစ်လာမလဲပြိဿမြအားလုံးမျှော်လင့်ထားတဲ့အတိုင်းဖြစ်လာမလားဆိုတော့ကတော့ကျွန်တော်တွေးမိခန်းစားမှာဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့အဖက်စင်တိုင်းမှာဆိုလို့ရှိရင်ပြိဿမြအားလုံးက Cookie Application ရဲ့ Cookie Asia Channel မှာဆိုလို့ရှိရင်တော့အပတ်စဉ်ဗုဒ္ဓဦးနေ့နဲ့ကြာသာပေးနေည9နာရီအချိန်တိုင်းမှာအပိုင်းသစ်တွေကိုစောင့်မျှော်ပြီးရကြည့်ရှုအားပေးနိုင်မှာဖြစ်ပါတယ်ဒါအပြင်ကျွန်တော်ဒီအပိုင်းသစ်တွေကိုထုတ်လင့်တင်ဆက်တဲ့အချိန်မှာမကြည့်လိုက်ရတဲ့ပြိဿမြအားလုံးအတွက်ဆိုလို့ရှိရင်လည်း Cookie Application ရဲ့ Free Movie Zone မှာဆိုလို့ရှိရင်တော့ကြာနေကစတင်ပြီးတော့ပြန်လဲကြည့်ရှုခံစားအပေးနိုင်မှာဖြစ်ပါတယ်။ဟဲ့ဒီဒီဘက်မှာတင်ဆက်သွားမယ့်အပိုင်းနှစ်ပိုင်းမှာကိုပရိသတ်တွေထင်မြင်ထားတဲ့အချက်တွေနဲ့ထပ်တူကြမလားဆိုတာကိုတော့ပရိသတ်များအားလုံးအတွက်ဒီအပိုင်းနှစ်ပိုင်းမှာပါဝင်သွားမယ့်အဲပရိသတ်တွေအားလုံးသဘောကျနှစ်သက်မယ့်အကြောင်းအရာတစ်ခုကိုစူးစီးပြီးတော့ကျွန်တော်တင်ဆက်ပေးခြင်းပါတယ်ခင်ဗျာ။ဘလို့ဖြစ်တယ်လဲ။အိုက်ကဘာတို့ကိုင်းမဟုတ်ဘူးလား။ဘယ်လိုဘာရှောက်ဘူး။ကိုင်းလုံးလို့ကိုင်းခံဟွာ။ကိုင်းရဲ့သူစားခံတယ်။ကျွန်တော်မန်တယောက်မရအောင်ခေါ်တော့။ညတူတူပြောစမ်းပါကွာအဲ့လိုလုံးလုံးမရဘူးမတည်သွားလိုက်ရှင်ဘာလို့ဒီလောက်ထိအေးဆန်နိုင်ရလဲဟမ်ရှင်လူမဟုတ်ရဲ့လားဘာဒီနေ့အရင်ပြောနေတယ်ဟဲ့တော့နာစီလာမယ်မင်းကလေးရဲ့လေပြီးမှာဒီဆွေးကျူလေးဆွဲရအောင်ညင်ချင်တယ်ရှင်းလောက်ခါနာဘီရဲ့ဆွေးကျူလေးဒီဟန်ကြည့်ပါမင်းအပြင်လို့ဒီအခန်းထဲခေါ်ရလားဟမ်မတော်ကြောင်းညူပြီးကိုအကုန်လုံးခေါ်ရမှာမဟုတ်ဘူးမနားမလဲဘူးလားအဲ့ဒါမင်းရိုးစောကြောင်တော့လုပ်နေနဲ့မင်းနားလဲလားမင်းဘယ်စတော်ရကြီးရလားခုပါဖြစ်မမင်းလာပြီညခရမအောင်လို့ကောင်းမြတ်ပါပဲမင်းလေးမင်းမသိဘူးလို့ပြောမှာโอเคမရနားလေနားလေကွာမင်းစုဘာတို့လဲစုနေအဲ့နမဘလို့တင်ရလဲအာမင်းနဲ့တယောက်တည်းမောက်ခေါ်ရနေမယ်သူငါဘေးနားမှာအမြဲတမ်းရှိနေတယ်ငါ့ကိုမနှောင်းနဲ့တော့ဒါတော့ကျွန်တော်တို့နောက်တစ်ပတ်မှာအပိုင်းသစ်တွေဖြစ်ထပ်မံပြီးတင်ဆက်ပေးသွားမယ်အရင်ရှိတဲ့ကဘာ I can see you ဆိုတဲ့ရုပ်တံဇလန်တွဲရဲ့ကျွန်တော်ထရီလာလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီတော့ပရိသတ်များလုံးကလည်းသဘောကျနေတဲ့မလို့ယုံကြည်ပါတယ်အဲကိုမျောလင့်ထားတဲ့အတိုင်းအန်ဒင်းလေးနဲ့ဆုံသွေးပါစီလို့ကျွန်တော်တို့ဆုတောင်းပေးခြင်းပါတယ်ခင်ဗျာဒါပြင်ကျွန်တော်တို့မကြာခင်ချိန်လေးမှာဆိုလို့ရှိရင်တော့ပရိသတ်များအားလုံးအတွက်နိုင်ငံကျော်နုပညာရှင်တွေကလာရောက်ပြီးတော့ဆွေးနွေးတင်ဆက်ပေးမယ် Cookie Barista Season ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာအခုတော့ခဏလေးညောင်းမယ်ပြပါ